ဟုတ်ကဲ့ပါတယ်ပါတယ်ဒါရှစ်တဲ့အညီလေးရှစ်တဲ့အညီလေးသူစကူဒူးမလားသူစကူဒူးမလားသူစကူဒူးမလားကျွဲမအိနောက်ကကြည့်ရတယ်လို့ပဲအင်းအဲ့ဒီရုပ်နဲ့ထိုင်ရှေ့ခင်ဗျာကျွန်တော်ဒီထဲမှာကျွဲမယူအမီလိုက်ပြီးနောက်ကကြည့်ရတယ်အားလုံးမင်္ဂလာပါကျွန်တော် channel ကျွန်စူလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့ရှေ့တန်းစစ်မီပြီးရောက်နေတဲ့ဒီစစ်သားတွေပေါ့နော်ဒီစစ်သားတွေကိုသူတို့ဘယ်လိုမျိုးတရင်ကပျော်ရှင်မှုလုပ်ပြီးတဲ့အစီအစဉ်ရှိပါတယ်ပေါ့နော်သူတို့လည်းဒီရှေ့တန်းမှာသူတို့လှမ်းတဲ့ချီပြီးစစ်တိုက်နေတဲ့ခါမှာပေါ့နော်ပျော်ရှင်မှုတွေပါညာသူတို့မရှာနိုင်ပေါ့နော်နိုင်ကလပ်တို့ဘာလို့ဆိုတာဝေးပေါ့နော်အဲ့ဒီမျိုးအခြေမှာသူတို့လှုပ်ပ
ပြမို့ဘဲနဲ့ဒီပြောဒီပြောရှင်းစရာကျင်းသုံးစရာကောင်းတဲ့ခိုက်တန့်လေးတွေကျွန်တော်ပြပေးချင်တာဖြစ်တယ်ပေါ့နော်အဲ့တော့အာသွားပြီးကြည့်ကြည့်ရအောင်နော်ဒါတော့ကိုတိုင်ကျွန်တော်ဆက်တာပေါ့နော်ပြောရှင်းမယ်ဝမ်တာပြည့်ကြည့်ဖြစ်မယ်တရင်ကပြောရှင်းမှုဆိုတဲ့အစီအစဉ်ပေါ့နော်ကျွန်တော်ညီကိုရေးခုလိုက်ကောမျိုးကိုသွားမယ်ရှေ့တန်းမှာကျွန်တော်တို့ညီကိုရေးတလားကျော်တိုက်ပွဲဝင်ပြီးနေတဲ့ညီကိုအားလုံးကိုတည်ငါပြောရှင်းမှုသွားပြည့်ကြည့်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရှေ့တန်းစစ်မြေဖြစ်တဲ့ Nike ကိုကျွန်တော်လည်း Like ကောမှာနော် Like ကောမှာကဲသူတို့သွားကြပြီပြင်ဆင်ကြရပါတော့နော်ပစ္စည်းပေးမယ့်ဟာတွေဒါဆိုပစ္စည်းပေးမယ့်ဟာတွေသူတို့ပြင်ဆင်တာပါနော်အာဒီဘယ်လိုပေးမလဲဆိုတာခဏကြာကြည့်ကြည့်အောင်နော်တကယ်ကျဉ်းနှုတ်ဆရာကောင်းတယ်ဒီမှာသူတို့ပစ္စည်းတွေထုတ်ပို့နေကြတယ်စာရင်းရင်းနေကြတယ်ဟဲ့စာရီတေမူအိုစမာဘင်လာဒင်းနဲ့ချစ်စရာကောင်းတယ်နော်သူတို့ပေးတဲ့နာမည်နေရာလဲဖဲလိုက်ပဲဖဲလိုက်ပြီးတော့ကျွန်တော်တို့ပြစ်စမာရှေ့မှာပြောခဲ့တယ်လို့ပဲကျွန်တော်တို့ဟိုခွေးတွေတစ်တလုံးမရတဲ့ပြောရှင်းမှုကိုကျွန်တော်ရဲဖို့ရည်စီရောက်ပြီးတယ်အဲ့တော့ကဲဘယ်လိုပြင်မလဲချက်ကြည့်ကြည့်လိုက်မင်းနဲ့ခိုင်းမှာနော်မင်းနဲ့ခိုင်းနေအဦးလေးစာလေးပါလေဖတ်ကြည့်ပါဦး။အဲ့ကမဲနိုင်မဲနိုင်ပြီးတော့မဲထားပါတော့မဲထားမှာနံပါတ်ရေးထားမှာနော်အဲ့နံပါတ်အတိုင်းသူကအထုပ်ကိုပေးတာဖြစ်တယ်နော်လက်ဆောင်ပေးတာပေါ့။အဲ့ကိုဖတ်လိုက်။ရောက်ပါလေ။ရောက်ပါလေအတင်းသားကငါကြီးတော်ကြီးဆောင်နေတယ်။ရောက်ပါလေ။ရောက်ပါလေအတင်းသားကငါကြီးတော်ကြီးဆောင်နေတယ်ဆိုင်ရဲမှာသူရေးထားတဲ့အစာလေးပေါ့နော်ပြောစရာကောင်းပါနော်ဟုတ်ရှိအေးဟာမစတာကဲဘာရလဲသူကတာရှေးရရန်လူရာရင်စိုက်တယ်နောက်မှမင်းတို့စောက်ချော်ကြီးလိုတယ်စော်လေးတွေစောင့်ဘာပြောလဲဘာပြောလဲတာကြီးရှေးကနောက်မှမင်းတို့စောက်ချော်ကြီးလိုတယ်စော်လေးတွေစောင့်ตาจีเนี่ยชื่อยันดูตาอายุไซด์เนี่ยนอกมามีมีหลูสอดจ้อจี้โซเล่นี่ส่องเลยป่ะเนาะสาเล่นี่แท้อยู่ปี้ดาเนาะเปาะเสียก้าวมาเนาะมิงก็ได้ไตเป็ดด้วยอเนกแทงคิงกูปิ้วปี้นี่ได้อุจิมูเวงากูดีซาบาเลยเราดีซาบาดีซาบาดีซาบาโอเคเกดจะไปอ่ะสาเล่ไปมาสาเล่ไปเลยไปเลยကျွန်တော်လည်းနိုင်အောင်လေကိုမာဝီထဲချောရဲ့ကွာကိုမာဝီထဲချောရဲ့ကွာကိုမာဝီထဲချောရဲ့ကိုမာဝီထဲချောရဲ့ဒါကြီးမင်းကမာဝီထဲချောရဲ့လေကိုမာဝီထဲချောရဲ့လေကဲနောက်တစ်ယောက်ပါရလေကြည်လာတိုင်းရဲ့ရေချိုးတယ်တိုင်းရေချုံးတဲ့သူတို့ရဲ့အချင်းကြီးနဲ့ကြိုက်တယ်နော်တလားလို့သူရှေ့တန်းတက်ရှေ့တန်းမှာရောက်နေတာဆိုတော့လေရေရောမချိုးအောင်ထင်ပါလိမ့်ကြည့်စားတော့နော်ရေတော့ချိုးအောင်ပါနော်အဲ့တော့ဒီပတ်ပါတော့မဟုတ်ဘူးဆက်နိုင်တယ်ဆက်မနိုင်ရသေးတယ်ဒါလည်းဒါလည်းလေဒါလည်းလေชิดแดนีเลยชิดแดนีโดดูสกูดูมะล่ะดูสกูดูดูสกูดูมะล่ะดูสกูดูเนี่ยเ
ရှိတယ်ညီလေးမော်စကိုဒူးမလားနဲ့အာမော်စကိုဒူးကိုတို့ online မတုံးတဲ့လူကတိတ်သိမှာမဟုတ်ဘောเนาะဒါအခုလက်တလုံးမှာရေးပန်းစားနေတယ်ဘန်းစကားပေါ့เนาะဒါဒီပါရှိုးလိုက်ပါရှိုးလိုက်တို့ရေးချေမန်ယူဟာနာဟာမန်ယူအင်ဂျီရတော့လားဟုတ်ကတော့ဒါပါလေအာ၄ပါး၄ပါးရှင်းကြ။ဟာမိုက်ရဟာ။ကြပါပါပါပြောက်။ဟုတ်တယ်။အော်ဒီကူကူကဝင်းလို့လေးရ။ဟာ။ဒီညောင်ပြောရွှင်ဘူး။အားနဲ့ဘာလဲပေါ့ကြည့်ပါဦး။ကဲပတ်ကြောင်။ဒါကြီးဖလေကဒီဒီပန်တော့လေ။ဖလေကဒီဒီပန်တော့လေ။ตาจีเนี่ยซีเลซาเกติปันตาวเด้ตาจีเนี่ยซีเลซาเกติปันตาวโอ้ตัวเด้ก็ต้องเหนียวก็ไม่เอาเลยอะแกเนี่ยแต่จีนี่บาบิเนาะเกติปันไม่ตอกตั้งมาเนาะกูต้านจ่อยสายเย็บเนาะกุยตุลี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 ฉิดเนาะกุยตุลีฉิดเนาะပါလေပြပါစုလေပါစုလေပါပါဆရာကြီးကဂွေတူလေးရသွားတင်းပလိုင်းနဲ့လဲနေပါအဲ့ဒီပါဟာမိုက်နော်ကြည်စံနေပါထဲလိုက်ရတယ်ဒီလောက်ပြောရှင်ဘူးโอเคဒီဘက်မှာတော့ဒီလိုမျိုးပေါ့နော်ကိုယ့်ရဲ့ရှေ့တန်းရဲဘော်တွေကိုတရင်ကပြောရှင်မှုအစီအစဉ်နေနဲ့အစီအစဉ်မြောက်များစွာနေတယ်ပေါ့နော်တို့ပြောရှင်မှုတွေပေးတယ်ဘယ်လိုဆောက်ထောက်ပံ့ရမလဲပေါ့နော်အာတို့တိုက်ပွဲဝင်နေတဲ့လူတွေကိုဘယ်လိုမျိုးခွန်အားပေးရမလဲစဉ်းစားနေတဲ့အချိန်ပေါ့နော်တစ်ဖက်ရက်ကွက်မှာတော့ဒီလိုဖြစ်နေပါတယ်သွားကြည့်လိုက်အောင်သူကတာတိရမလားဟိုသူကဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဟိုကျွဲမကြီးနောက်ကကြည့်ရတယ်လို့ပဲအဲ့ဒီရုပ်နဲ့ထိုင်ရဲ့ခင်ဗျာကျွန်တော်တိရမလားကျွဲမကြီးကိုအမိလိုက်ပြီးနောက်ကကြည့်ရတယ်ကျွန်တော်ကသူ့လို့တော့မသေးပါဘူးကွာတကယ်ပြလူကြီးပြီးတော့အသက်က60ကျော်နေတယ်သူလည်းပြီးရမလား तू ကနိုင်ငံကြီးနဲ့ပတ်သက်ဘလို့စီးအောင်မလဲကျွန်တော်မေးချင်တယ်အဲ့လိုထိုင်ဆဲပြီးစီးအောင်မလားမေးချင်အတူတူနားလေတဲ့နိုင်ငံဆိုတာပါလေကျွန်တော်ပြန်မေးချင်တယ်သူကပြန်သိနေတာပေါ့ကွာ तू နားလေတဲ့နိုင်ငံကဘလို့နိုင်ငံကြီးလေးပေါ့ကျွန်တော်ငါမေးဆိုကြပြန်သိနေတာအဲ့လိုဆဲပြီးတော့နိုင်ငံကြီးပြောတာနိုင်ငံကြီးကပြောတာကျွန်တော်လည်းကတင်လာတဲ့ post public လုပ်လိုက်အောင် तू မြင်သွားအောင်ဒါကြောင့် friend to friend ဖြစ်နေမှာဆိုတော့ဟုတ်ပါဘူးဟုတ်တယ်ပါကြည်နေရကောင်ပါခင်ဗျာဘယ်လိုဟိုခံစားချက်မျိုးကြီးရလဲပေါ့ဘယ်လိုခံစားချက်ရလဲကျွန်တော်လည်းသူနဲ့သူ့ဟာကျွန်တော်မကြည့်ပါဘူးဘာလို့လဲဟိုသူ့ရဲ့အပြောဆိုကျွန်တော်လက်မခံဘူးသူ့ရဲ့အတန်ကိုကြားရတာဗျာကျွန်တော်ကလည်းဟိုကပေါ့ဒီဖော်ပါတာမဟုတ်ပေါ့ဗျာကျူးကျော်ရောက်ကွာတော့အမကျွန်တော်တို့တော်တော်လေးကိုကျူးကျော်ရောက်ကွာဟိုအစွန်ပြားတော့ကြားတယ်ဗျာသိမလားအဲ့မှာအာဘိုးလင်းလာတယ်သိတယ်မလားမင်္ဂလာစကားမကြောက်ဘူးဟိုမွေးလာတော့မအေးပင်းတော့မွေးလာတော့ပါလာတဲ့ပစ္စည်းပဲလှမ်းပြရတယ်အဲ့တော့ဦးငါမင်းဆိုကျွန်တော်ပြောချင်ဦးငါမင်းဆိုမှလည်းတစ်ချောင်းပဲပါလေကျွန်တော်လည်းတစ်ချောင်းပဲပါဒါကုန်းလုံးကရောက်ကြတိုင်းမှတစ်ယောက်တစ်ချောင်းပဲပါအဲ့တော့ဘာဒီမရိုင်းမှန်းကိုမသိဘူးရှင်းလို့ရတယ် तू အစ်စ်အတန်းကိုမရှိတဲ့စကားပြောတာ तू ကစကားပြောတယ်မှာအစ်စ်အတန်းရှိတဲ့ level ကနေလာတာမဟုတ်ဘူး तू ရဲ့စကားပြောသူကဟောဒီလူမျိုးမေးချင်တာလေဘာဖြစ်လို့ဒီလူတွေကိုဆဲပြီးတော့စကားပြောတာလဲကျွန်တော်ကမေးချင်တာကျွန်တော် तू အဲ့လိုဘာလို့လူတွေပတ်ပတ်ပြီးဆဲနေတာဥပမာကျွန်တော်ဆိုဗျာကျွန်တော်ခုနကမပြောခလာဖို့လို့ပြတာကျွန်တော်လည်းမသိပါဘူးကျွန်တော်ငါမင်းဆိုကျွန်တော်စိတ်လည်းမဝင်လာဘူးငါမင်းဆိုရာဒီမှာကျွန်တော်တို့ကဘာမှမဟုတ်ဘူးသူကဘာမှမဟုတ်ဘူးတဲ့လူကြီးဒါကျွန်တော်ဒီလိုသူ့ကိုဟာချိုးနေပြီးတော့လည်းမဟုတ်ဘူးတကယ်ကျွန်တော်တို့ကသူကဗျာသူကျွန်တော်တို့ကသူသူတန်နေကျွန်တော်လေးလာကြဘာမှရှိဘူးဒီလိုလူတွေကပတ်ဆဲနေပြီးကျွန်တော်ဘာလို့သူ့သွားပြီးအားကြမှာလဲဗျာဟုတ်ဗျာကျွန်တော်ဆဲတာပြဿနာမရှိတော့သူငါနဲ့တိုင်တူလို့ပါလဲကျွန်တော်အမေပါသူကတတ်ဆဲဟုတ်ဗျာကျွန်တော်ကตัวจนเซฟจนตู้เปลี่ยนเซฟอยู่ป่ะล่ะแกงามิซิอูงามิซิกระทาเซฟแล้วจุ๊บเซฟแล้วไอ้ลูกบาขึ้นมาแกไอ้ลูกอ่ะตลอดยอมไม่ตัวไอ้จาไอ้จาเนี่ยลุงเงยตัวผิดพี่จอดิกองนี่มาย้ายแล้วจ้ะตัวครับลุงเงยมาย้ายเนี่ยลูกจี้แล้วครับอกงตัวอ่ะล่ะตัวโหชิ้นหน่อยครับครับสกาไม่อเส้นนั้นไม่ใช่ดิอเมยว่าบ่มวยล่ะเดดงช่องอ่ะนี่ปูแล้วไม่ย่อได้กูดิดงกิษาเว้ยตะคาละดิดูสกาหน่อยครับเนี่ย80บลัดหน้าท้องเนี่ย
တော့ရမှန်ရတယ်နိုင်ငံရေးနဲ့ပတ်သက်ပြီးကံကဘာအစာငတ်ကံဆန္ဒပြဘာမှပြရဲလာစမှာကံများဆန္ဒပြဘာမှလောက်တာကိုစကားကိုတောင်းမီဘူးအေးကျွန်တော်တို့ကျွန်တော်တို့ဒီလောက်ကင်မှာတော့ပေါ့ကံများအစာငတ်ကံဆန္ဒပြရလို့ပြောလို့ဂန္ဒီကြီးကကံများတကယ်အစာငတ်ကံဆန္ဒပြရတယ်ဦးငါမင်းစုရဘယ်လိုပြောငါမင်းစုကိုပြန်ခဏခဏပြောပြီးတော့သူကဂန္ဒီလိုကြတော့သူတကယ်မလုပ်ဘူးတော့သူဂန္ဒီကြီးဂန္ဒီကြီးနဲ့သူခဏခဏပြောရတယ်ဂန္ဒီကြီးကတကယ်လောက်တာကံများအဲ့ရရင်မှမင်းသူကခုနကခုနလေးပြည့်ပြီးတော့ဆန္ဒပြရင်ဆန္ဒပြရင်အင်္ဂလိပ်လိုဆိုရတယ်မဖြစ်မနေလုပ်ပြရအာသူတို့ပို့နေကြနော်ဒေါ်ကြမတမတော်စခုငါမရှိလဲပါအစာငတ်ခံဆန္ဒပြရင်တော့ကျွန်တော်ရှော့တော့မှာတက်ကလည်းကြီးနေပြီဆိုတော့သွားပြီးတော့မစကြနဲ့နော်ဘရာသာတို့ဟုတ်တယ်မလားအခုကသူကတကယ်အစာငတ်ခံဆန္ဒမပြတော့တက်မလို့လည်းတကယ်လေးထားပြီးမလို့ပြခိုးလူလည်းစင်းဒီလူလည်းအေးဆဲတာလေအဲ့ဆဲတာနိုင်ငံကြီးလားကျွန်တော်မေးချင်တာဆဲကနိုင်ငံလေဆဲကလူလူအစည်းရုံးတာလားဆဲကနိုင်ငံကျွန်တော်ကလည်းသူ happy အောင်ကျွန်တော်တို့ကလည်းတော်တော်ပြောတာဘူးကျွန်တော်တို့ကပြည်လည်းမกินဘူးလေကျွန်တော်ကျွန်တော်ဆဲတာကြိုများနေကြ happy တော်တယ်ကောင်းတယ်ဟုတ်တယ်ကျွန်တော်ဆဲအဲ့တော့ကျွန်တော်တို့ပြောလိုက်ပြောလိုက်မှာအချက်လက်ရှိတယ်သူကဘာအချက်လက်ရှိတာကဲဟိုလူစီအိုင်းကြီးပြောလိုက်ဟိုလူစီအိုင်းကြီးသူကဘယ်အချက်လက်ရှိလဲသူကဘာကြီးမလို့လဲသူကဘာကြီးမြန်မာနိုင်ငံဆိုင်ရာအမေရိကန်တာမကြီးလာတယ်ဟိုမေဂျော့စုရဲ့ဝေးသားတာလားကဲဟိုဂျော့စုရဲ့ဝေးသားပါတော့ခုလို့သူအစီအရင်ပြောလာဟိုလူစီကိုမျိုးမျိုးပြောနေပါသူကျော်စွဲမွေးသားတာသူကမေးနေတာလူကမစွဆွဲပါနဲ့ပြီးတော့အတိတ်ပဲအချက်လက်လည်းမရှိဘူးအတိတ်ပဲလည်းဆောက်ပြီးတော့အဲ့ဒီလူကခဏစိတ်ရောကရနေတာအဲ့လူကခဏပုံမှန်ကျမ်းမာရေးချင်းမဟုတ်ဘူးဒါဒီလူကခဏစိတ်ရောခဏစကားရည်ရတော့ဒီကောင်ကစကားမလို့ကောင်းတာကောင်းမကောင်းငိုလိုက်ကြည့်လိုက်မတိတာကျွန်တော်ပြောဟိုသူကြီးကြီးကျွန်တော်ဘာလို့သွားမြင်လဲဆိုတော့ကျွန်တော်ငယ်တော့ခုံးပြန်มาအေးယူတယ်လို့ပဲပြောမှာငိုလာရေးလာဆရာတော်ဘုရားဤနဲ့ငိုပြောဆရာတော်ဘုရားဤနဲ့ငိုပြောတော့အဲ့လိုပဲလူရင်းကိုမရောငိုအေးယူနေတယ်ဘာလို့ကြီးမှလည်းမသိအခုတက်လာဆိုလည်းတက်မလာအောင်ကျွန်တော်သူ့ချက်ပေါ်ပါတယ်တက်လာအခုဒီရောက်ကအခုတယောက်ကတော့ဝင်ပြောနေတယ်ဒီခင်မလည်းကျွန်တော်လည်းပြောနေတာဟုတ်တော့じゃလူကြီးတိတ်ကြင်ပြောဆရာဟုတ်ကမဲ့ဆွေရဆဲဟုတ်ပါเซ่มาติจ๋าเลยเซ่တော့เซ่ပြီမနေ့ကလိုက်လွင်ထားတယ်သူဒါပေမဲ့တယောက်ပြီးမှတယောက်ပြောသွားမယ်ဟောသူကသူ့ပြီးမှပြောတာခင်ဗျာနောက်လူအတတ်မခံဘူးသူပြောတာကျွန်တော်မျိုးကြောင်းတော့ကျွန်တော်မျိုးကြောင်းကကျွန်တော်မော်ဒရေတာလုပ်ပြီးတော့ကြာအဲ့ဒါသူသိတယ်ကောကျွန်တော်မျိုးဖြေလက်ကိုကျော်စိုးဦးလက်ကျွန်တော်မျိုးဖြေလက်ကိုကျော်စိုးဦးလက်အဲကျွန်တော်အဲ့လိုလုပ်နေအဲကျွန်တော်တို့ဒီညလိုက်တော့ဒီညလိုက်တော့ကျွန်တော်တို့အဲ့လိုပါဒီကျွန်တော်မျိုးဖြေနဲ့ကျွန်တော်တို့တကယ်လို့ဆုံးသွားမယ်ဆိုရင်ဒီလို live ပေါ်မှာသုံးပြီးတော့စကားပြောနိုင်ဖို့ကျွန်တော်တို့ဖိတ်ခေါ်တာပါအပြည့်သဘောဆန်းဆန်းပြောကြဖို့ပါကျွန်တော်ကဒီရင်ထဲမှာတော့ပန်းလို့ပြုတ်နေရမယ်အဲ့တော့ဗျာကျွန်တော်ကသူ့စိတ်ဆိုးတာဗျာဘာလို့သူ့အသက်ရွေးနေဗျာဘာဖြစ်လို့ကျွန်တော်အမေကိုဆဲလဲပေါ့ဆဲကျွန်တော်ဆဲသားမှာကွာကျွန်တော်ဆဲသားမှာကျွန်တော်ဘာဖြစ်မှာအဲ့တော့ तू ကကျွန်တော်ကိုဆဲတာဘယ်အချက်လက်နဲ့ဆဲရလဲကဲ तू မအချက်လက်လည်းမရှိဘူးဆိုးအောင်လေတော်ဗျာဒီကနေ तू ကလည်းဟိုလူလည်းဆဲဒီလူလည်းဆဲ तू ကလူတွေကိုတန်နေရတယ်လိုက်ပြီးဆွဲနေအဲ့တော့တေးကြရဲခင်ဗျာကုငါမိတ်ဆိုတာခင်ဗျာစိတ်ချမ်းမိုက်စေအောင်သွားပြီတေးချကူရအောင်ပါမရတော့ဘူးခင်ဗျာနောက်ဆုံးတော့အဲ့လူခင်ဗျာပစိုးခွင်းတိုင်းပြီးတော့လေတန်လိုင်းခင်ဗျာအမျိုးတဲ့လျှောက်ပြီးတော့မှအဲ့လူအဲ့လူနောက်ပိုင်းအဲ့လူလာတော့မှဟိုမမမဟုတ်တော့တာဟိုလိုခင်ဗျာကျုပ်ကိုဆဲတာချိန်မမနေတော့ကျုပ်အကုန်လုံးဖွင့်လို့တယ်ဒီကတော့မအေးနဲ့ပါကြိုက်တော့လို့ကျုပ်တို့တော်တော်စိတ်ဆိုးတာဒါပေမဲ့မနေ့ကငါမိတ်ဆွေလိုက်ပြန်ပြစ်ပြီးသူတို့ဖိတ်ခေါ်တဲ့ခါမှာသူတို့မလာဘူးပေါ့နော်အဲ့တော့တယောက်နဲ့တယောက်ကတော့ပါလည်းမသိဘူးเนาะသူတို့ပွဲကြီးကြည့်ရလဲကောင်းပါတယ်เนาะโอเคဒါတော့ဒီနေ့ဒီဗီဒီယိုတစ်ခုအရှင်းပြပြပြတာတခြားမဟုတ်ပါဘူးเนาะကျွန်တော်တို့ရက်ွက်ဘက်မှာကတော့တကယ်ပဲတရင်ကပြည့်ရှင်မှုလေးတွေနဲ့တကယ်ပြောစရာကောင်းတဲ့ရက်ွက်လေးပေါ့เนาะဒီဘက်ရက်ွက်မှာတော့ကျွန်တော်လောင်းတာမပြီးနိုင်မစီးနိုင်ဘူးเนาะဒါနဲ့ကိုတိုင်းကျော်ရဲ့ဒီ YouTube Channel လေးကိုလည်းကျွန်တော်တွားရောက်ပြီးတော့အားပေးဖို့ပေါ့เนาะကျွန်တော်ဒီကနေပြောချင်ပါတယ်နောက်ပိုင်းကျရင်လည်းတရင်ကပြည့်ရှင်မှုတွေသူတို့လုပ်နေကြတယ်ပေါ့เนาะနှစ်ခုလားမသိရှိတယ်ပေါ့เนาะဗီဒီယိုဖိုင်โอเคကြည့်ရှုပြီးသားတဲ့သူရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်တရင်တစ်ခုနဲ့ကျွန်တော်ပြန်လာခဲ့ပါမယ်